Welcome back after the break. Okay, welcome back after the break. So we are now on the final stage of our uh, uh, learning. Okay, so uh, the last topic would be the production build. Okay, soကျွန်တော်တို့ဆိုလို့ရှိရင်နောက်ဆုံးနေဆိုရင် production build ကိုစကြည့်ရတော့မယ်ဒါလုံးဝကျွန်တော်တို့ရဲ့ဒါနောက်ဆုံး topic ပဲဘာဖြစ်လို့လဲဆိုတော့ဆိုကြပါစို့ development ပြီးသွားပြီ testing ပြီးသွားပြီအခုဆို production လုပ်တော့မယ် right so production လုပ်တော့မယ်ဆိုလို့ရှိရင် production build လို့ဆိုတော့ကျွန်တော်ဘာမှမပြောဘူး okay ဘာမှပြောဆိုတာအခုဗဇက်ကနေကျွန်တော်ဆွေးနွေးပါမယ် so production build မှာဆိုလို့ရှိရင် okay first ပထမဆုံးအနေနဲ့မလိုအပ်တဲ့အရာတွေကို okay ကိုယ့်ရဲ့ final build ပေါ့နော်ဒီ project ကြီးအခုမှကြာdevelop and test ပြီးပါပြီဆိုတော့ final build ဒီ JavaScript ဘယ်လိုခေါ်မလဲ package ထုတ်ပေးရမှာပေါ့နော် server ပေါ်မှာတင်ပြီးတော့ run အောင်ပဲ so အဲ့လိုမျိုးထုတ်တဲ့အချိန်မှာเนาะကိုအဓိကသတိထားရမှာဘာလဲဆိုတော့မလိုအပ်တဲ့ library တွေမပါဖို့ကအရေးကြီးတယ်ဘာဖြစ်လို့လဲဆိုတော့အဲ့လိုမလိုအပ်တဲ့ library တွေပါသွားရင်ဘာဖြစ်မလဲကိုယ့်ရဲ့ file size တွေကကြီးသွားလိမ့်မယ် file size ကြီးရင်ဘာဖြစ်လဲ okay file size ကြီးရင်ဘာဖြစ်လဲဆိုတော့ client ကကျတော့ကိုယ့်ရဲ့ project ကြီးကိုအဲ့လိုကိုယ့်ရဲ့ website ကိုဖွင့်တဲ့အချိန်မှာအဲ့ file တွေကကျတော့ network ကနေတော့ download လုပ်တာ okay bandwidth လိုက်တော့ bandwidth ဆိုလို့ရှိရင် 10kb ဆိုလို့ရှိရင်ကိုယ့်ရဲ့ file size ကကျတော့ 100kb ဆိုလို့ရှိရင်ဘယ်နှစ် second ကြာမလဲ10 second လောက်ကြာတယ်အကယ်၍ကိုကမလိုအပ်တဲ့ file ကို short ထားလိုက်ပြီ100kb ကနေ 50kb လောက်ပဲရှိတဲ့ file ကိုပထမတော့10 second ကြာတယ်အခုဆိုလို့ရှိရင်5 second နဲ့ကိုယ့်ရဲ့ website ကို load လုပ်လို့ရတယ်ဆိုတော့ production build မှာအဲ့ဒီဟာကိုအဓိကလုပ်ရတာဟုတ်ပြီနော် after that အဲ့ဒါပြီးသွားရင် production build မှာနောက်တစ်ခုဘာစဉ်းစားရသေးလဲဆိုတော့ပြso အခုပြောမယ်ကျွန်တော် development အကြောင်းပြောမယ်နော် development မှာဆိုလို့ရှိရင်ကျွန်တော်တို့ backend server run နေတာ port URL ဘယ်လောက်လဲ localhost ထားပါတော့ဒီကောင်ကကျွန်တော်3000တစ်ပေါ်မှာ run တာဒါကျွန်တော်တို့ရဲ့ backend ကျွန်တော်တို့ရဲ့ react ကကျွန်တော်ဘယ်ပေါ်မှာ run နေလဲဆိုတော့ localhost 3000ပေါ်မှာ run နေတာဒါကကိုယ့်ရဲ့ set ပေါ်မှာ run နေတာဟုတ်ပြီနော်အဲကြောင့်ဒီကနေ request လုပ်တယ် API ပေါ့ဒီကနေ response ပြန်ဒါကိုယ့်ရဲ့ set မှာအဆင်ပြေလို့ဒါပေမဲ့ကျွန်တော်တို့အဲ့ဒါ server ပေါ်မှာ deployment လုပ်ရ server ပေါ်မှာ deployment လုပ်တဲ့အချိန်မှာဘာဖြစ်သွားမလဲဆိုကြပါစို့ကိုက hosting တွေပါဝယ်ရမယ်လေ hosting တို့ domain တို့ပါဝယ်ရမယ်ဆိုတော့domain မှာတော့ hosting ဝယ်လိုက်ပြီဆိုလို့ရှိရင်ကိုက IP address တစ်ခုရတယ်လေဒါဆိုတော့ 192.168.0.1 port ကဘယ်လောက်လဲဆိုတော့4000နဲ့မှာ1အဲ့ဒါကိုသူ့ domain နာမည်ဘာဖြစ်လဲဆိုတော့ www. ထားပါတော့ဘာလဲဆိုတော့ xyzapi.com အဲ့တော့တကယ် IP အစစ်ကဒါလीနာမည်တော့ထားလိုက်လीနာမည်တော့ကြိုက်တာပြီးလို့ရတယ်လေဟုတ်တယ်မလားအဓိက IP ပဲဆိုတော့ IP ရတာကိုယ့်ရဲ့ react ဒါကတော့ backend ပေါ့နော်ဒါ backend ဟုတ်ပြီနော်ကိုယ့်ရဲ့ react ဒီတခြား server ပေါ်မှာတနေရာမှာ run နေမှာ production မှာအဲ့ဒါထားပါတော့ 192.168.0.10 port ကဘယ်လောက်လဲ9000အဲ့တော့အခုကျွန်တော်လက်ရှိလုံးတဲ့ project ကြီးကို build လုပ်ပြီးသွားပေးလိုက်ရင်ဘာဖြစ်မလဲဟာပေါ့ port လည်းမှားနေတယ် IP လည်းမှားနေတယ် URL တွေအကုန်လုံးမှားနေတယ်ဆိုတော့ဘာဖြစ်လဲဆိုတော့အဆင်ကိုမပြေတော့ဘူးအဲ့တော့ production build မှာဆိုလို့ရှိရင်အဓိကproduction build ကိုယ့်ရဲ့ project ကို local မှာ run ဖို့အတွက် configuration တစ်ခု production build မှာ run ဖို့အတွက်ဆို configuration တစ်ခုဆိုတော့ configuration နှစ်ခုရှာရတယ် testing တက်ရှိရဆို testing အတွက်တစ်ခုအဲ့လိုမျိုးသုံးခုအဲ့လိုမျိုးလည်းချလို့ရတယ်ကြိုက်လို့ရှာကြိုက်လို့ကြိုက်တယ်လို့အဲ့ကြောင့်ဒီအချိန်မှာဆိုလို့ရှိရင် react ရဲ့ environment variable အကြောင်းပြောဖို့လိုပါ යි
okay so React ရဲ့ environment variable မှာကျွန်တော် video အစမှာကျွန်တော်ပြောခဲ့ဘူးတယ် dot environment dot environment ဆိုပြီးတော့မှာ dot development dot production ဦးစားပေးအနေနဲ့ dot environment ဘယ်သူဦးစားပေးလဲဘယ်သူဦးစားမပေးလဲဆိုတာအဲ့ဒါကိုကျွန်တော်ပြောပြီးပြီဒါပေမဲ့ဒီမှာလဲ React React ပါလဲဆိုတော့ process environment okay so ဒီလိုမျိုးvariable တွေကိုဘယ်မှာသွားထားရလဲဆိုတော့ React ရဲ့environment variable ပေါ်မှာတင်ထားရတာပေါ့နော်အဲ့တော့ React ရဲ့ environment variable ကဘာလဲသူက file တစ်ခု default ဒီ .env file okay so ဒီကောင်ကကျွန်တော်ဘာလဲဆိုတော့ဒီမှာကြည့် left hand side ဒီဘက်ကဟာတွေဟိုပါပေါ့ခဏလေး okay so note that the feature not environment okay so first of all ပေါ့နော်ဒီကောင် default ကိုကကျတော့တခုခု environment variable ဆိုလို့ရှိရင် React ကဒီထက်ဝင်ချတယ်အဲ့မှာမတွေ့ဘူးဆိုလို့ရှိရင်ဒီထက်ဝင်ချတယ်အဲ့မှာမတွေ့ဘူးဆိုလို့ရှိရင်ဒီထက်ဝင်ချတယ်အဲ့မှာမတွေ့ဆိုဒီထက်ဝင်ချတယ်ဆိုဦးစားပေးအနေနဲ့ဆိုလို့ရှိရင် define ပြီး define ဝင်ချသွားတယ်ဆိုတော့ကိုက define မှာရေးထားတာရှိမယ် development အတွက်ဆိုလို့ရှိရင်ဒီထက်မှာရေးထားတာရှိမယ် production အတွက်ဆိုလို့ရှိရင်ဒီထက်မှာရေးထားတာရှိမယ် okay ဟုတ်ပြီနော်တော့ပါမယ်နော်ကြည့်လိုက်ဒီမှာလေfile on the left have more priority than the file on the right left ဘက်မှာရှိတဲ့ file ဒီ npm stat လို့လိုက်တဲ့အချိန်မှာ left hand မှာရှိတဲ့ file ဒီ right hand မှာရှိတဲ့ file တက်ပို့ပြီးတော့ဦးစားပေးအနေနဲ့သူ့ရဲ့ value ကိုကောက်တာပုံများတယ်မြင်တယ်ကို file မှာဆိုဒီမှာကတော့ a ထားတယ်ဒီမှာ b ထားဆိုလို့ရှိရင် file ကနှစ်ခုရှိတယ်ကို project ထဲမှာ a ဒီ file နဲ့ဒီ file ဆိုတော့ဒီမှာ a ရှိတယ်ဒီမှာ b ရှိတယ်ဆိုဘယ်သူကောက်မလဲပထမ a ကို in ကောက်သွားမှာ okay တော့ပါမယ်နော် dot environment data နောက်ဆုံးမှာကောက်တာထုံးနည်းတူစွာပဲ build လုပ်တဲ့အချိန်မှာ project ကြီးကို build လုပ်တဲ့အချိန်မှာဆိုလို့ရှိရင်ဒီကောင်ဦးစားပေးအနေနဲ့ကောက်တာဒီထက်မှာဆိုလို့ရှိရင် a ရှိမယ်ဒီထက်မှာဆိုလို့ b ရှိမယ်ဆိုလို့ရှိရင်ထားပါကိုယ် file တစ်ခုရှိမယ် a ရှိမယ်ဒီထက်မှာ b ရှိမယ်ဘယ်သူကောက်သွားမလဲဒီကောင် in ကောက်သွားမှာဒီကောင်ရဲ့ double value in ကောက်သွားမှာ so ဒါတွေကိုကျွန်တော်တို့ဘယ်လိုလုပ်ကြမလဲ okay so ဒီမှာကြည့်မယ်ဒီမှာ file တစ်ခုကျွန်တော် create လုပ်ထားတယ် .environment development နဲ့ .environment production okay so .environment development ကြည့် .environment ကျွန်တော်တို့ project run တာဘယ်လောက်ပုံမှာ3000တင်မှာတော့ပါပြီလားကျွန်တော်ဆောနာကလို့ testing လုပ်တာ3000တင်မှာဒါတို့ development run နေတာ production run တဲ့အချိန်မှာဆိုလို့ရှိရင်ဒီမှာ 192.168.5.4000 okay 4000တင်မှာ so ဒီကောင်ကဘာလဲဆို backend API configuration ဘာဖြစ်လို့လဲဆိုတော့ front end ကကြတော့ front end က backend ကိုလှမ်းခေါ်တာ哦 okay front end ကပဲအမြဲတမ်း backend ကိုလှမ်းခေါ်တာ哦ဆိုတော့ front end ပဲ backend ကိုတည်ဖို့လိုတယ်ဗျာ okay backend ကကြတော့ front end ကိုကြတော့တည်နေဗျာမလိုဘူး okay okay front end ကပဲဘာဖြစ်မလဲဆိုတော့ backend ကိုငါရဲ့ငါရဲ့ IP ပေါ့နော်ငါတောင်းရမှာ data ဘယ်နားလေးမှာ backend ဘယ်နားလေးမှာသူပဲတည်ရမယ်ဆိုတော့သူ့ကို backend API ကိုဒီမှာဆိုအခုဒီမှာနည်းနည်းလေးကျွန်တော်ပြင်လိုက်မယ်ကျွန်တော်ဒီမှာဆိုရှင် server မရှိတဲ့အတွက်192.168မှာ run လို့မရဘူးအဲကြောင့်ကျွန်တော် local host 4000ပဲထားလိုက်မယ် okay 4000 and နောက်ထပ် variable တစ်ခု okay React environment variable create လုပ်တဲ့အချိန်မှာ data သူ့ရဲ့ရှေ့က variable နာမည်ဒီ React app ဆိုတဲ့ဟာပါရမယ်မပိုင်မြတ်နောက်မှသူ့ရဲ့နောက်ကဟာဒီကိုယ့်ရဲ့သက်ဆိုင်ရာ variable ဆိုတော့ okay React app stage ကပါလဲ staging ဆိုတာကြတော့ပါလဲဆိုတော့ production stage အတွက်ဒါ production ပြီးသွားပြီ development မှာကြည့် development မှာဆိုလို့ရှိရင်ဒါ React app ကိုယ့်ရဲ့ backend environment ဒီ3001 okay 3001ဘာဖြစ်လို့လဲဆိုတော့ဒီမှာကြည့် tool ရဲ့ API server မှာဘယ်လောက်လဲ port က3001ပေါ်မှာ run နေတာဟုတ်ပြီเนาะတော့ပါမယ်เนาะ and အခုဆိုလို့ရှိရင်ဒီကောင်ကကျတော့4000 sorry ဒီကောင်ကဒါ production เนาะဒါ production save လုပ်လိုက်မယ်ဒါ development ဒါကျတော့ဘယ်လား3001 okay ပြီးပါပြီဒါ
ကျွန်တော်ဆိုလို့ရှိရင်API ဘယ်လို map လုပ်ရလဲ backend ကိုဘယ်လို mapping လုပ်ရလဲ production မှာအခုဆိုလို့ရှိရင်မလို့အတက် file တွေကဘယ်ဟာတွေလဲ okay မလို့အတက် file တွေကဘယ်ဟာတွေလဲကျွန်တော်တို့ file အောင်မလို့အတက် file တစ်နေရာရှိတယ်ကျွန်တော်တို့ဟိုပေါ့ React ကိုRedux နဲ့ development လုပ်တဲ့အချိန်မှာဆိုလို့ရှိရင်ကိုယ့်ရဲ့ Chrome မှာဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ supporting လုပ်ဖို့အတွက်ဆိုလို့ရှိရင် Redux ရဲ့ plugin နဲ့ကျွန်တော်တို့ရှိတ်ထားတာတနေရာရှိတယ်အဲ့ဒါဘာမှလဲဆို configure store မှာ configure store မှာဆိုဒီမှာ notepad နဲ့ကျွန်တော်ဖွင့်ပြလိုက်တယ်ကြည့်ဒါ configure store ရဲ့ file ဟုတ်ပြီနော်အမှကြည့်ဒီမှာလေ windows.redux devtool extension နဲ့ကျွန်တော်တို့ Redux ကိုရှိတ်ထားတာဆိုတော့ဒါ configure store ဆိုတကယ် production မှာဆိုလို့ရှိရင် Redux ကိုကျွန်တော်တို့debugging တွေပါလုပ်နေတယ်လို့လားဆိုတော့မလို့ဘူးဆိုတော့အဲ့ဒါကိုကျွန်တော်တို့ဘယ်လိုလုပ်မလဲဘယ်လို setting ချမလဲ production မှာဒါမပါဖို့နဲ့ development မှာဒါပါဖို့အတွက်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ပြန်ကြည့်မယ်ဘယ်လိုလုပ်ရမလဲဆိုကျွန်တော်တို့ရဲ့ဒါ environment တည်ပါနော် environment မှာကျွန်တော် variable တစ်ခုရှိတယ်ပထမကျွန်တော် backend API variable ရဲ့အခု stage တော့ development လား production လားဆိုပြီးတော့ production လားဆိုပြီးတော့နှစ်ခု okay ပိတ်လိုက်မယ်နော်မှာ Redux ပြီးတော့ဒီမှာ configure store ကြည့်မယ် configure store မှာ okay အမှ if else နဲ့ခုရေးတာရှိတယ်တော့ environment variable ဘယ်လို pick up လုပ်ရလဲဆို process.environment.react ရဲ့ API stage production နဲ့ညီရင်ဘယ် file ကိုရွေးပါလဲဆို production file ကိုရွေးပါ ./configure store.prod အကယ်၍ production မဟုတ်ဘူးဆိုလို့ရှိရင် ./configure store.dev ရမယ်နော်အဲ့တော့ common.js သုံးပြီးတော့ module.export လုပ်ထားတယ်ဘာဖြစ်လို့လဲဆိုတော့ဒါကိုဟိုပါပေါ့module export ဖြစ်သွားအောင်ပေါ့နော်ဒါကိုကြိုက်တဲ့နေရာမှာခေါ်သုံးလို့ရအောင် okay JavaScript ကို build လုပ်လိုက်ပြီဆိုရင်ဒီကောင်လေးကကျတော့ export လုပ်ထားဆိုတော့ဒီ configure store.prod ကြီးကိုပေါ့နော်ဒီကောင်ကိုကျတော့ဟိုဟာအဲ့ build file ဒီကောင်ဒီ file ကိုတည်တယ်ဗျာ okay so ဒီ if else ကိုရတယ်နော်အဲ့တော့ production solution ကြည့်ကြည့်အောင် production ဆိုတော့ပထမ development ကိုကြည့်ကြည့် development ဆိုရင်အရင်အတိုင်းပဲ dev tool ပါတယ် production မှာဆိုလို့ရှိရင်အရင်အတိုင်းမဟုတ်ဘူး dev tool မပါတော့ဘူး okay နောက်တစ်ခါကျတော့ development ဆိုရင်ဒီ image.js တို့ဘာလို့ဟိုအဲ့လိုမျိုးတည်မလားဟိုဟာ state ဒီ mutable immutable လို့အဲ့လိုမျိုးဖြစ်တာတော့ warning ပြဖို့အတွက်ဆိုရင်တုံးထားတယ်လေအခုဆိုလို့ရှိရင် prod မှာဆိုလို့ရှိရင်မတုံးတော့ဘူးပြီးပါပြီအဲ့တော့ setting နဲ့ရှာပြီး backend လည်းရွေးပြီးပြီ file ကိုလည်းဟိုဟာမလိုအပ်တဲ့ဟာတွေကိုလည်းဖြုတ်ပြီးပြီအခု npm run build လုပ်တဲ့အချိန်မှာအဲ့ဒီနေရာကိုကြည့်ရအောင် package.json sorry ပုံမှန်ဖြစ်ဒီအပေါ်ဟာတွေကိုကျွန်တော်တို့ဘာဖြစ်လဲတည်တယ် okay so npm build လုပ်ရင်ဒီ react ရဲ့ဒီ yo-yo build ဖြစ်မှာဒီ yo-yo build လုပ်ပါမှာ so npm ဒီမှာအတစ်တစ်ခုကျွန်တော်ရေးထားတယ် npm prod build လုပ်ရင် react က build လည်းလုပ်တယ်ပြီးတော့ output လည်းထုတ်တယ်ဆိုတော့မှတ်ထားတော့ prod ဒီ sorry build ဒီ the production level ကို build လုပ်တာဆိုတော့ဘယ် file ကို pick up လုပ်မလဲဆိုတော့ဒီ production environment file ကို pick up လုပ်မှာဒီ development environment file ကိုသူ pick up မလုပ်ဘူးso package.json so ကိုက testing ပြီးသွားဆိုလို့ရှိရင်နောက်ပိုင်းဒီကောင်ကိုဒီဒါတစ်ခုလုံးကိုဖြုတ်ပြီးတော့ဒီမှာထည့်လိုက် okay လောဆယ်ဒါကျွန်တော်တို့ဒီကျွန်တော်စမ်းပြဖို့အတွက်ဆိုလို့ရှိရင်ဒါတက်တစ်ခုလုပ်ပေးထားတယ်ပြီးတော့ n build လုပ်ပြီးရင် output ထွက်သွားပြီ output ထွက်တဲ့ဆိုသူ့ကို run ဖို့အတွက်ဆိုလို့ရှိရင်ဒီမှာ serve build လို့နောက်ကနေ command ပြစ်ထည့်လိုက်ရင်ဒါသူ့ဘာသူကိုယ့်ရဲ့ set မှာဆိုလို့ရှိရင်ဒါ production level build ကိုကျွန်တော်တို့လှမ်းကြည့်လို့ရတယ်တော့ပါမယ်နော်ဆိုကြည့်အောင်ကျွန်တော်တို့ backend ကဘယ်လောက်လဲဆိုတော့backend ဘယ်လောက်လဲ backend က4000တက်ဆိုကျွန်တော် backend က4000တက် port ကိုလို့တယ်4000တက် port ကိုလို့ဆိုခဏအတွက်ဒီ tools ကနေ API ကိုအကောင့်4000တက်လို့ပြောင်းကြည့်မယ် okay ဒီ tools အောက်ကဒီ API ကအလုပ်လုပ်လားမလုပ်လားကျွန်တော်လည်းမဆန်းရသေးဘူးဒါပေမဲ့အခုမှကျွန်တော်ဆန်းတာဟိုဟာ development တော့ကျွန်တော်3000တက်နဲ့ရှိပြီးပြီလေဟုတ်တယ် development တော့ဖြစ်တယ်အခုဆိုကျွန်တော်စပေးမယ်ဘယ်လိုပေးမလဲ npm npm run prod build ဆိုပြီး run လိုက် okay ဒီ build file ကို delete လုပ်လိုက်
build လိုက် build လုပ်လိုက်ရင်ဒီကောင် react ဒီ to by default သူ့ရဲ့ front end ကို port 9000ပေါ်မှာ run တယ် back end ဆိုလို့ရှိရင်ကျွန်တော်ဆွမ်းတာဒီမှာကြည့် port 9000ပေါ်မှာ run တယ် back end ဒီ4000နဲ့ချိန်ထားတယ်ဟုတ်ပြီเนาะ4000နဲ့ချိန်ထားတယ်โอเคဒါ production build course okay API ခေါ်နေပြီ okay ဒီမှာ IP ကြည့်လို့ရတယ်ဒါဟို fail ဖြစ်နေပြီเนาะ fail ဖြစ်နေပြီ okay အဲ့တော့ဒီမှာကြည့်လိုက် IP ကြည့်လိုက်4001ဒီအောက်မှာလည်းကြည့်လိုက်ဒီအောက်မှာဆိုလို့ရှိရင်4001 okay backend API running ကို4001ဆိုတော့ကျွန်တော်ပြောတယ်ဒီ JSON API ဒီ okay ဒီဒီ JSON API ဒီ backend ကိုကျွန်တော် run လို့မရဘူးဖြစ်နေတယ် okay run လို့မရဘူးဒါပေမဲ့တင်မှာဆိုလို့ရှိရင် backend ကကျတော့တခြား Java နဲ့ရေးထားတာဆိုလို့ရှိရင်လည်းကောင်းတာပေါ့နော် Java တက် run နေမယ်ဒီ React ကတက် run နေမယ်ဆိုလို့ရှိရင်ချိန်လို့ရတယ်ပေါ့နော်ဆိုတော့ဒီမှာကတော့ဘာဖြစ်လဲဆိုတော့ဟိုဟာပေါ့ဒါ development မဟုတ်တဲ့အတွက်ချိန်လို့မရဘူးဖြစ်နေတယ်ဒါပေမဲ့ဟိုနောက်ထပ်တစ်ခု try ကြည့်မယ်ဗာလဲဆိုတော့okay npm build okay now the need try ကြည့်မယ် npm build and npm all hyphen p ကိုယ့်ရဲ့ API ဒီ API ကြီးကို step မယ် API server step မယ်လို့ပြောတာ API server step ပြီးတော့အဲ့ဒါပြီးရင် serve node okay ဟောဒါကြီးကို save လုပ်လိုက်မယ်အဲ့တော့ npm prod build เนาะ npm prod build ပြန်ကြည့်အောင်အခုဒီမှာကြည့်လိုက်သူ့ရဲ့ log ကိုကြည့်လိုက်သူ optimize လုပ်နေတာ create react app ဒီသူ့ဘာသူပေါ့နော် javascript ကို slim down လုပ်နိုင်တယ်ဒီ file size ကိုလည်းသူ short ချနိုင်တယ် okay ဒီမှာကျွန်တော်တို့ JSON server စပြီဘယ်လောက်လဲဆိုတော့4000ပုံမှာ okay ကျွန်တော်တို့ build ကလည်းဒီမှာပြီးသွားပြီ okay ဒီမှာဒါသူ့ရဲ့ file size နဲ့ output ပေးလိုက်ပြီ file size တွေကကျွန်တော်ဒီမှာတိတိလေးပဲ build ကိုကြည့်လိုက် okay ဒီမှာ javascript ဆိုလို့ရှိရင်ဒီမှာ hash file လေးနဲ့ထုတ်တာ okayဒီ javascript တွေကြတော့ကိုကဖတ်လို့မရဘူးသူ library ထွက်သွားပြီ now ကျွန်တော်တို့ဒီ9000ကိုပြန်ဒီမှာကြည့်ကြအောင် react နဲ့မှာဖြစ်လာโอเคကြည့်ရလောက်တော့ဟိုပါပေါ့ဒီ command ကကျတော့ဘာလဲဆိုတော့မှားနေတာ okay ဒီ command မှားနေတယ်ဒါပေမဲ့ကိုတင်မှာဆိုလို့ရှိရင် backend ready made ရှိတယ်ဆိုလို့ရှိရင်run မှာတော့တည်ရတယ်ဟုတ်ပြီเนาะ okay so ကျွန်တော်တို့ဒီ build ကိုလည်းဟောနော် build လည်းလုပ်ပြီးပြီ sub လည်းကြည့်ပြီးပြီဆိုတော့ဟိုပါပေါ့ဟိုသူ့ကိုဓာတ်ကြီးကိုတကယ်ဟို production သွားတဲ့အချိန်မှာဆိုလို့ရှိရင်ဓာတ်ကြီးကိုဖြတ်လိုက်ပါဖြတ်ပြီးရင်ဘာဖြစ်လို့ဆိုတော့ကိုကကျတော့ဘာဖြစ်လို့ဆိုတော့ဟို build လုပ်ပြီးရင်သူက run နေမှာဆိုလို့လေဒါပေမဲ့ဟိုတကယ်တမီးကြအဖြစ်လူတွေကကျတော့ဘာလဲဆိုတော့ build လုပ်ပြီးအဲ့ file ကိုကျတော့ copy paste လုပ်ပြီးတခြားစာအုပ်မှာတင်ပြီးတော့အဲ့လိုမျိုး run ကြတယ်ဒီ ng ဗါတဲ့ဒီလိုမျိုးတခါတည်း sub build ဆိုပြီး run တာပေါ့ဒါကိုယ့်ရဲ့ set မှာဆိုရင် build က run ဖြစ်လားမဖြစ်လားဆိုတော့စစ်ဖို့အတွက်ပဲ okay so တကယ်ခင်ဗျားတို့ build လုပ်ရမှာဘယ်လိုလဲဆိုတော့ဟို final build လို့ဆိုတော့ npm build ပဲ okay တော့ပါမယ်နော်ဒီကောင်ကကျတော့ဟိုသူ့ဘက်သူ auto run ရမှာ build ရမှာ run ရမှာ okay API ကတော့ကျွန်တော်မပြောတော့ဘူးနော်ဆောနာကျွန်တော်ဗာလဲဆိုတော့ဟို F12 မှာဒီမှာပြလိုက်သေးတယ်လေသူက API ကျတော့4001ပုံမှာ4001ကိုလှမ်းခေါ်တယ်ဆိုတော့တင်းရဲ့ Java application တွေ4001မှာ run နေတယ်ဆိုလို့ရှိရင်တော့ဒါသူ connection ရပါလိမ့်မယ်တော့ပါမယ်နော်okay ဒီကောင်ဟိုပါပေါ့document npm run script build npm run build command ကကျတော့ npm run build
okay so the build is successful ဟုတ်ပြီနော်အောက်ပို့ကြည့်လိုက်အဲ့တော့နောက်ပိုင်းဆိုလို့ရှိရင်ကိုကဒီ build ကြီးကိုဒီထက် file အကုန်လုံးကို server မှာတင်လိုက်အောင်ပဲဆိုပြီးတော့ကိစ္စပြပါတယ် so production မှာ okay ဒါပိတ်လိုက်မယ်နော်ဒါလည်းပိတ်လိုက်မယ်ဒါပိတ်လိုက်မယ်ဒါပိတ်လိုက်မယ် so production မှာဆိုလို့ရှိရင်ကျွန်တော်တို့ဆိုလို့ရှိရင်မလိုအပ်တဲ့ dev Redux ရဲ့ dev tool တွေကျွန်တော်ဖြုတ်ကြည့်ပြီး API ကိုဟိုပါပေါ့အရင်တော့ဆို development မှာ3000တက် API ကျွန်တော် backend API 3000တက်အခုဆို4000တက်တာချင်းကြည့်ပြီးအဆင်ပြေတော့ all good okay all good so next video မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ conclusion မှာဆိုလို့ရှိရင်ကျွန်တော်တို့ကြည့်ကြမယ်ဟုတ်ပြီနော် see you in the next video